အားလုံးမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြောင်ရတွေကတော့ CDF ရဲဘော်များတိုက်ခိုက်မှုကြောင့်မင်းတက်ကရရဲမှုတရားပြင်းထန်ဆွဲတဲ့တွင်ဖန်အန်တန်လင်တရစစ်စေးဂိတ်နီးပောက်ကွဲမှုဖြစ်ပွားပြီးစစ်တပ်ဘက်မှတိုက်ဆုံထိခိုက်မှုများရှိဆွဲတဲ့တွင်စစ်ကောင်စီ120မမကြီကိုတောင်တိုက်ပိုင်ရရှိခဲ့သောရုတ်တံမှတ်တမ်းကိုကင်နီတပ်မတော်ထုတ်ပြန်ဆွဲတဲ့တွင်နေကိုတင်ဆက်ပေးမှာပါပထမအဆုံးတင်ဆက်ပေးမှာကတော့CDF ရဲဘော်များတိုက်ခိုက်မှုကြောင့်မင်းတက်ခရိုင်ရဲမှုတရားပြင်းထန်ဆွဲသတင်းကိုတင်ဆက်ပေးမှာပါမင်းတက်မြို့နယ်ချင်းကပ်ကွဲတဲ့ CDF နဲ့စစ်ကောင်စီတပ်တို့ရမန်နေ့ညနေပိုင်းကမင်းတက်မြို့မှာတိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်ကထိဆုံးထိခိုက်ရှိခဲ့ပြီးတရားရသူများနဲ့မင်းတက်ခရိုင်ဒူရဲမှုကြီးလည်းပါဝင်ပြီးတရားပြင်းထန်ခဲ့တဲ့ဦးဒေသခံသတင်းမြစ်ကပြောပါရယ်ဇူလိုင်လ30ရက်နေ့မနက်ကမင်းတက်မြို့ခလိုင်ရ94တက်နီးလေးမိုင်ကုန်းတိုင်းတိုက်ပွဲဖြစ်ပွားခဲ့ပြီးညနေပိုင်းမှာကင်းလှည့်နေသည့်စစ်ကောင်စီရင်ကိုမင်းတပ်မျိုးရှေ့ပြင်ရက်ကွက်၌မင်းတပ် CDF ရဲဘော်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပါသည်။ရင်းတိုက်ပွဲ၌စစ်ကောင်စီတပ်မှ9ဦးသေဆုံးကဒဏ်ရာရသူများရှိသည့်မင်းတပ် CDF ကထုတ်ပြန်ပါသည်။ပြင်းထန်ဒဏ်ရာရသူများနှင့်ရဲလေးဦးပါဝင်ပြီးခရိုင်တုရဲမှုကြီးအောင်မြတ်သူလည်းပါဝင်သည်ဟုသိရပါသည်။အပေါက်ဆိုးတဲ့ရဲခိုင်မှုအောင်မြတ်သူနှင့်တပ်သားတွေပြင်းထန်ဒဏ်ရာရရှိပြီးယခုလက်ရှိမင်းတပ်ပြည်သူစေုံမှစေကူတာမှုခံယူနေပါတယ်ရဲခိုင်မှုကမျက်လုံးပါတချံပြင်းထန်စွာထိခိုက်အကြီးပိုင်းများလုံးကျုံ၏အဖြစ်နဲ့လူနာသတင်းလာမေးကြရလို့သိရတယ်ဟုမင်းတပ်ဒေသခံသတင်းမြစ်ကတိပေးထားပါတယ်ယနေ့ဇူလိုင်လ31ရက်နေ့မှာလည်းတိုက်ပွဲဖြစ်ပွားရာရှေ့ပြင်ရက်ကွက်တစ်တောင်ယုံပတ်သို့အင်အားလုံးရင်းနဲ့ဆင်းလာနေကြောင်းစစ်ကောင်စီတပ်များကလူနေအိမ်များကိုအကြောင်းမဲ့ရန်တမ်းပစ်ခဲ့အမျိုးသမီးတအုပ်6လောက်ထိမှန်သည်ဟုသိရကြောင်းသတင်းမြစ်ကဆိုပါတယ်ရမနေ့ညတိုက်ပွဲမှာကင်းလှည့်တဲ့ကားတစ်စီးပျက်စီးပြီးလကောင်ကကိုစစ်ကောင်စီတပ်ကလာရသူခံမှန်းထားပါတယ်ထိခိုက်ပျက်စီးသည့်ကားဤမှတ်တမ်းတပုံများရှိထားပြီးပေးပို့လာခြင်းမရှိသေးကြောင်းလည်းသတင်းမြစ်ကပြောပါတယ်ခရိုင်တုရဲမှုကြီးထိခိုက်မှုနဲ့ပတ်သက်ပြီးမင်းတပ်ဒေသခံသတင်းမြစ်ကစစ်ဘက်ကကာနေတော့ရှိသေးတယ်ဟုရဲဘက်ကြီးပွားဟုပြောခဲ့ပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ဖအန်တန်လင်တရစစ်စေးဂိတ်နီးပောက်ကွဲမှုဖြစ်ပွားပြီးစစ်တပ်ဘက်မှတိုက်ဆုံထိခိုက်မှုများရှိဆဲတဲ့တွင်ကင်းပြင်းနယ်ဖအန်မြို့နယ်တန်လင်တရစစ်စေးဂိတ်နီးမှာယနေ့မနက်စောပိုင်းပောက်ကွဲမှုဖြစ်ပွားပြီးစစ်တပ်ဘက်မှတိုက်ဆုံထိခိုက်မှုများပြားကြောင်းရဲဘက်သတင်းမြစ်ထံကနေသိရပါတယ်ဇူလိုင်လ31ရက်နေ့6:48မိနစ်ဝန်းကျင်တန်လင်တရစစ်စေးဂိတ်မှာပောက်ကွဲမှုဖြစ်ပွားခြင်းဖြစ်ပြီးပောက်ကွဲမှုကြောင့်စစ်စေးဂိတ်မှာတပ်ချထားတဲ့စစ်သားများရဲများပါဝင်ဌာနချုပ်ပေါင်းစုံမှဝန်ထမ်းများထိခိုက်တိုက်ဆုံမှုရှိကြောင်းသိရပါတယ်စစ်စစ်နေတော့မဲ့ထိခိုက်တိုက်ဆုံမှုရှိရဲစစ်စေးဂိတ်နာမှာပောက်ကွဲမှုဖြစ်တာဂိတ်မှာကအိတ်တဲဝန်ထမ်းနေရှိရလုံချုံရင်ဝန်ထမ်းနေလက်ထိခိုက်မှုရှိတယ်ဟုရဲဘက်သတင်းမြစ်ကပြောဆိုပါတယ်ဖန်ဒေတာပြည်သူတော်ကပောက်ကွဲမှုကြောင့်တရားနီးဝန်းကျင်ရှိနေများတုံခါသွားကြောင်းပြောဆိုတယ်အိတ်နေတော်တုံခါပြီးပောက်ကွဲမှုကပြင်းထန်တယ်ဒီမနက်စောပိုင်းမနက်9နာရီထိုးကန်ဒီမှာပောက်ကွဲမှုဖြစ်တော့ဖန်ဒေတာပြည်သူတော်ကရှင်းပြပါတယ်တန်လင်တရားဖန်မျိုးနှင့်မြိုင်ကလေးရွာကိုဆက်သွယ်ပေးထားတဲ့တရားဖြစ်ပြီးနှလန်းသွားကလည်းနှင့်လူသွားလည်းတို့ပါဝင်ကြောင်းဆိုပါတရားကို1994ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီး1998ခုနှစ်ဩဂုတ်လ3ရက်နေ့မှာတန်းရွှေကဖွင့်လှစ်ခဲ့သောတရားလည်းဖြစ်ပါရဲ့ရှင်။ဆလပီယစစ်ကောင်စီ120မမကြီးကိုတောင်တိမ့်ပိုင်ရရှိခဲ့သောရုတ်တံမှတ်တမ်းကိုကင်နီကရမတော်ထုတ်ပြန်ဆွဲတဲ့တွင်ကင်နီကရပြည်နယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်120မမလက်နက်ကြီးကြီးကိုတောင်ကိုတိမ့်ပိုင်ရရှိခဲ့ရုတ်တံမှတ်တမ်းကိုကင်နီတပ်မတော်ကေတပ်ရင်းကားကဇူလိုင်လ30ရက်မှာထုတ်ပြန်ပါတယ်။သိမ့်မိထားလက်နက်တွေထဲမှာတံပိုးရှိဆောင်စစ်ကောင်စီတွေအကြဆုံးတွေကတခုဘယ်တိုင်းသားလက်နက်ကိုင်မှာသိမ့်မရဘူးတဲ့လက်နက်ကြီးစံ120မမကြီးတွေဖြစ်တယ်ဟု KI တပ်ရင်းကားကပြောပါတယ် KI တပ်ရင်းကားသည်ထုတ်ပြန်ကြရသိမ့်စရာရှိခဲ့စစ်ကောင်စီတိုင်းစကန်တီနီယာကိုတော့ဖော်ပြမထားပါသို့တော့အဆိုပါရုတ်တမှတ်တမ်းရမဲဆက်မြို့သိမ့်တိုက်ပွဲမှာရရှိခဲ့တဲ့120မမနှစ်လက်နက်တူ၎င်း၏ကြီးစံကိုတော့ဖြစ်ကြောင်း KI စေတနည်းမြစ်ကပြောခဲ့ပါတယ်အဲ့ဒီဘက်မှာ KI တပ်ရင်းကားကအဓိကလှုပ်ရှားစစ်ကြောင်းပဲအခုဗီဒီယိုဖိုင်မှာပါရာအနိညာစရာသေးကြတဲ့လောက်ရှိရလကောင်းကရှင်းပြပါရင်ယခုအခါမဲဆယ်ဖားဆောင်နဲ့ရာသင်းမြို့တိုက်ပွဲများနေ့စဉ်ဖြစ်ပွားနေတဲ့လဲတက်ဆိုင်အသက်ဖွဲ့များကတိစိတ်ထုတ်ပြောခြင်းမရှိသေးပါအလုံးလုံးနေကြစေကျွန်တော်မျှော်မှန်းချက်တွေကိုရအောင်လုပ်နေသလိုရရှိပြီးသားတွေကိုဆက်ထိန်နေတယ်ဆက်တိုက်နေတဲ့အခုဖားဆောင်မဲဆယ်တိုက်ပွဲတွေမှာတက်ပေါင်းစုအတင်သွားနေတယ်ဒါကြောင့်အလုံးဆောင်ပြီးမှပဲပြည်သူလူထုကိုချပြခြင်းနဲ့ဟိုကင်းနီမျိုးသားများကာကွယ်တဲ့ KNDF မှတာဝန်ရှိသူကပြောပါတယ်ဇွန်လဒုတိယဘက်ကမဲဆက်မြို့တဲ့ကိုကင်းနီပူပေါင်းတပ်ကထိန်းချုပ်လိုက်ပြီးနောက်ပိုင်းစစ်ကောင်စီကရှမ်းပြည်ခြေဆိုင်တရင်ဆယ်ကုထမင်းနဲ့ကင်းနီတို့အင်အားဖြစ်တင်ထားပါတယ်ထို့အတူဖားဆောင်နေရသေးတို့မှလည်းတပ်မ44 55နဲ့66တရင်6ခုတမင်းနဲ့ဖြစ်ထိုးစစ်ဆင်နေတဲ့ကင်းနီတော်လိုင်းတပ်များကပြောပါတယ်သတင်းစာရလေးကဒီလောက်ပါပဲရှင်နောက်ဆက်အပိစာအတွက်ထူးမင်းကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လက်ချက်မြကြပါစေရှင် Thank you.